လဲဒန်းနဲ့ယူစရာရှိတာယူဖို့မျောလင်းချက်တွေကိုရှေ့ဆုံးခုံမှာထိုင်ခိုင်းထားတယ်။ဒီနေရာဟာလမ်းဘေးချရက်ထားမယ့်နေရာမဟုတ်ဘူး။အနာဂတ်ကိုအလွတ်ကျနေသူတွေရောမနှက်ဖန်ကိုမွေးထိုးနေသူတွေလည်းရှိ။မျောလင်းချက်ကိုတစ်ခွက်စာကြိုတောက်သူလည်းရှိ။ပစ္စုပန်ကိုကြက်ဖူးထိုးနေသူလည်းရှိ။ဖုန်းဘယ်ရီနဲ့ပတ်စပို့ဓာတ်ပုံတွေဟာလဲတန်းရဲ့ပုံတို့ပတ်စတွေပါပဲ။လက်ကမ်းကြော်ညာစာရွက်ရဲ့ပေါက်စီဟာစိတ်ကြီးဝင်ခြင်းရဲ့ရှေ့ပြေးနိမိတ်ပဲ။မင်းဘိုလုတ်ချင်နေဆိုရင်အဲ့ဒီနိုင်ရန်ဖဲချက်ပေါ်ကဖဲပွင့်လေးတွေကိုသာတပွင့်ချင်းမှတ်အောင်ပစ်ဆင်ရမှာ။ကြလာဘီယာအသေးကောင်တွေတန်းစီနေတဲ့ငါးခင်ဆိုင်ကဘူအောင်တင်ဇက်လန်းဖွင့်ထားတယ်။ရန်ကုန်မြို့ရဲ့မီနူထဲမှာလဲတန်းဟာလူငယ်တွေရဲ့အရာသာအရှိဆုံးအစားစားတာလင်းဖြစ်တယ်။ရှင်ရဲ့ထွတ်